အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားစားသင်းတွေကိုကြည့်ရမစွင်တော့ဒါ Manchester United က Benfica အသင်းရဲ့လူငယ်နောက်ခံလူ Anthony Silva ကို2024နွေရာသီမှာအဓိကတာဂက်ထားခေါ်ယူဖို့ရှိတယ်ဒါပေမဲ့ Benfica အသင်းကသူတို့ရဲ့လူငယ်ကစားသမားရဲ့တန်ကြီးကို Euro 100သတ်မှတ်ထားပြီးတော့ Man United က Rafael Varane အပါအဝင်ဘိုးနောက်ခံလူနဲ့ကစားသမားအချို့ရောင်းချနိုင်ခဲ့ရင်ဒီကစားသမားကိုခေါ်ယူဆက်သွယ်ဖို့ပြင်ဆင်ထားလို့ Anthony Silva ရဲ့တောက်ပိုင်းပွဲစဉ်တွေကို United ကကင်းထောက်တင်ဆီလွတ်ထားပြီးတော့တောက်လျှောက်လေ့လာလေ့ရှိတယ်လို့ဆိုပါတယ် Jadon Sancho နဲ့ Manchester United ရဲ့အပီးသက်ကမကြမီဖြစ်လာဖို့ရှိပြီး Juventus နဲ့ဆွေးနွေးမှုနောက်ဆုံးဆင့်ကိုရောက်ပါပြီ Juventus က Man United အသင်းရှိကနေ Sancho ကိုယာစီကုန်ထိအငားနဲ့ခေါ်ပြီးတာနဲ့ယာစီကုန်မှာအပီးသက်ဆိုတဲ့သဘောတူညီမှုပါမပါကိုစဉ်းနိုင်နေလေရှိတယ်။ Man United ကတော့ Jadon Sancho အတွက်ယာတီကုံမှာအပိသက်အနေနဲ့ပေါင်တန်း90ထက်သွင်းရမယ်ဆိုတဲ့စာချုပ်ကြောင့်နှစ်ဖက်ချားမှာအချိန်ကြာမြင့်နေတာလည်းဖြစ်တယ်။ Manchester United အသင်းကတကယ်လို့များ Rafael Varane ထွက်ခွာသွားခဲ့ရင်အစားထိုးနိုင်မဲ့သူအဖြစ်ပရီးမီးယားလိမာလည်းကစားပြီးအခြေကျနေတဲ့ Crystal Palace နောက်ခံလူ Mark Cahill ကိုလိုချင်နေပါတယ်။23နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကို Palace ကတော့ပေါင်တန်း60နဲ့80ကျားသတ်မှတ်ထားလို့ Liverpool Tottenham Hotspur အသင်းတွေကလည်း target ထားချင်းခံနေရသူလည်းဖြစ်တဲ့ United ရဲ့အသက်22နှစ်အရွယ်တောင်မန်ကစားမ Mason Greenwood ကို Premier League Club တွေအများစုကတောင်းလျှောက်ချင်းကပ်လျက်ရှိတယ်United က Greenwood ကိုစာချုပ်သက်တမ်းကြံတဲ့အထိပိုင်ဆိုင်ခွင့်ရမှာဖြစ်ပေမဲ့စာချုပ်သက်တမ်းကုန်ဆုံးရင်တော့သူစိတ်ချအသင်းပြောင်းခွင့်ရမှာပြီလို့တစ်ဖက်မှာလည်းထိုက်တဲ့နဲ့အသင်းကသာကန်လန့်ခဲ့ရင် Man United ကရောင်းချသွားဖို့အသင်းရှိတောင်း ES မှာဖော်ပြထားပါတယ် Manchester United ရဲ့ကုသမဟောင်း David De Gea ကို Steven Gerrard ရဲ့ဆိုဒီကလပ်အသင်းကခေါ်ဖို့ကြိုးပမ်းနေရှိတယ် LLT5 အသင်းကဒါဗစ်ဒဟယာကိုဆက်သွယ်ထားတယ်33နှစ်အရွယ်ရှိတဲ့ဒီကစားသမားကတော့အနာဆာကတပတ်ကိုပေါင်9သိန်းထိပေးတဲ့ကမ်းလှမ်းမှုကိုတော့ပေးချထားပြီးတော့စပိန်လာလီဂါပဲဖြစ်ဖြစ်မေဂျာလီဂ်ကလပ်အသင်းကိုသာတွားချင်နေတယ်ဆိုပြီးတော့တုံ့ပြန်ထားပါတယ်မန်ချက်စတာစီးတီးကကိုလာဟလာတင်းတွေထွက်နေတဲ့ကေဗင်ဒီဘရိုင်းနာကိုရောင်းချမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ထားပြီးတော့ဒီဘရိုင်းနာက2025တိစာချုပ်ရှိကြောင်းသူကိုရောင်းဖို့အစီအစဉ်မရှိဘူးလို့ဆိုတဲ့ကေဗင်ဒီဘရိုင်းနာကတခေါက်ချောတန်ရာကိုခွဲစိတ်ထားတဲ့အတွက်2024ဇန်နဝါရီမှာပြန်လာဖို့ရှိလို့မန်စီးတီးရဲ့ကမ္ဘာကလပ်ချန်ပီယံရှစ်ပွဲကိုပါလွှဲချော်ထားသူဖြစ်ပြီးတော့ကလပ်ဘက်ကသူဟာရောင်းရမယ့်ကစားသမားမျိုးမဟုတ်ဘူးလို့ဆိုပါတယ်မန်ချက်စတာစီးတီးကဘူကာဂျူနီယာရဲ့ဒါတောင်ပံကစားသမားဖြစ်တဲ့ဗလန်တီနိုဘာကူကိုချဉ်ကပ်လျက်ရှိတယ်အသက်အာဂျင်တီးနားအသက်20အောက်ဒါလူငယ်ကစားမလေးဖြစ်တဲ့ဒီကစားမကို Manchester City နဲ့အပြိုင်း Leicester ကလည်းချဉ်ကပ်ထားပြီးတော့ Pep Guardiola တို့ကသူ့ကိုခေါ်ယူပြီးတာနဲ့သူတို့ရဲ့ club Girona ကိုအငှားချဖို့ပြင်ဆင်ထားပါတယ် Manchester City က2019ခုနှစ်မှာသူတို့ထွက်ခွာခွင့်ပြီးပြီး Aston Villa ကိုရောင်းချခဲ့တဲ့ကိုယ်လည်းကစားမ Douglas Luiz ကိုတကြောပြန်စိတ်ဝင်စားနေပါတယ် City ကသူ့ကိုခေါ်ယူခဲ့တဲ့အလုတ်ကိစ္စဝပါမီချာသူ့ကိုဂျီရိုနာကိုစီတီကအငှားပြန်ချတယ်။အဲကနေမှ2019မှာစီတီမှာကစားကွင်းမရတဲ့ဒီကစားမကိုဒါအက်စတရီလာကိုရောင်းချခဲ့ပြီးနောက်စီတီကအခုဒီချိန်မှာတကြောပြန်ခေါ်ချင်နေတာလည်းဖြစ်တယ်။မန်ချက်စတာစီတီအနေနဲ့ဒါနာပိုလီရဲ့တောင်ပံကစားမကဗစ်ချာကိုလည်းတာဂက်ထားနေတယ်။ချက်စီပါဝင်ဥရောပအသင်းတွေတော်တော်များများကနာပိုလီရဲ့ဂျော်ဂျီယာတောင်ပံကစားမကိုလိုချင်နေတာဖြစ်တယ်။22နှစ်အရွယ်ရှိတဲ့ဒီကစားမကိုနာပိုလီသင်းကတော့ပေါင်တန်း130နဲ့150ချပ်သတ်မှတ်ထားတာပါဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားသာသင်ပါအားလုံးကျေးဇူးတင်ပါတယ်